တကောဆက်ကဲမြို့နယ်68ရပ်ကွက်တွင်အမျိုးသားနှစ်ဦးကရိန်းအက်ဆီဒန့်ဖြစ်ပြီးသေဆုံးမှုဇန်နဝါရီလ23ရက်နေ့ပိုင်းကဖြစ်ပွားခဲ့ကြောင်းသိရပါသည်ဇန်နဝါရီလ23ရက်နေ့နနက် 9:00 ခန့်တွင်တကုံစိတ်ကမ်းမြို့နယ်68ရပ်ကွက်မြနိုးသူကွင်းအတွင်းကရင်းအက်ဆီဒန့်ဖြစ်ပွားကြောင်းသတင်းရတာကြောင့်အကျဉ်းနာကုသိုလ်ပြုလူမှုကူညီရေးအဖွဲ့နှင့်တာကေတာကွင်းရဲ့အဖွဲ့များပူးပေါင်းတောရောက်ခါကူညီရေးလုပ်ငန်းများဆောင်ရွက်ခဲ့ပါသည်ကရင်းကိုတင်မောပေါ်တင်တာပါချိတ်ထားတဲ့ကြိုးကပြက်ပြီးကရင်းကတင်မောပေါ်ပြုတ်ကြတာတယောက်ကအခင်းဖြစ်နေရမှာတည်ဆုံပါတယ်တယောက်ကဆေးရုံရောက်ပြီးမှတည်ဆုံသွားပါတယ်လို့အကျဉ်းနာကုသိုလ်ပြုလူမှုကူညီရေးအဖွဲ့မှတာဝန်ရှိသူတူကပြောကြားပါတယ်အသက်35နှစ်အရွယ်မျိုးသားတဦးမှာအခင်းဖြစ်ပွားရာနေရာမှာတည်ဆုံခဲ့ပြီးအသက်38နှစ်အရွယ်မျိုးသားမှာဆံပြဆေးရုံတွင်ဆေးကုသမှုခံယူနေစဉ်တည်ဆုံသွားခဲ့ကြောင်းသိရပါတယ်